YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာတော့ရှာမသူအကဲခက်ကြီးရဟာသူကကစီနေတာပဲလားကတ်တာပဲလားကြောတာပဲလားတော့မသိဘူးဟာသူနဲ့ငါနဲ့ shopping ထွက်တာတော့မဟုတ်တော့စားတာလို့ဆိုရင်အဆိုင်မပါတာတော့ခပိုင်းနဲ့ခံရတယ်လို့ပျောက်သွားပြီလို့အဲ့လိုပဲပြောတယ်ဟာငါသူ့ကိုမဝယ်ပေးချင်လို့လည်းမဟုတ်ပါဘူးငါဝယ်ပေးပါတယ်ငါမဝယ်ပေးနိုင်လို့လည်းပြောတာမဟုတ်ဘူးအဲ့ဒါပဲပြောငါသူ့စိတ်ကတော့မကြောက်ဘူးဟာဒါဆိုလို့ရှိရင်နင်အောင်ဒီဟာနဲ့ကြိုက်နေတော့စိတ်ရှိလက်ရှိနဲ့စောင့်နေထိုင်ဆိုင်ရှိရည်ဒီကတော့အောင်ဒီဟာလို့ဖြစ်မယ်လို့တော့မထင်ဘူးဟာသူချမ်းသာတာပဲနပိုလီယံကပြောဘူးတဲ့တောင်တွေမြင်တာသူတို့အလုပ်ကြော်ဖြတ်မှာကိုယ်အလုပ်တဲ့ငါအထင်ကြီးတဲ့ယောက်ျားတွေ့ဖို့အတွက်ရှာဖွေရမှာပေါ့ဟာThank you.
ยังจ้าเรียอาลงอ่ะดูดูเว้ยฮะคุยยังจะมาหรือเว้ยเนี่ยบ้าอีพี่ละเบี้ยมันไม่ดีเลยพาพี่ยามมาเลยอาดีนี่ท่าช้าเนี่ยยกเสียงตัวเจี๋ยเลยยกเสียงไหนมาเอาหัวกันดีกันเนี่ยคุยยังอยู่หรอกอันนี้งานเลยไปยามเลยปุ๊บสุดภาษากูเปลี่ยวแกเปลี่ยวเพี้ยแค่ไรเดี๋ยวใส่เสื้อไรบีล่ะนบุรีย่าเปลี่ยวบุรีสุดตอนนี้มีนาดูโลกเจ้าพี่ยามมากูโลกสุดเนี่ยเลยเออเชนี่ยาบ่ฮะ ยาวเลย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 ยาวเล
Yeah, only lolly like that. ไม่ได้ไม่ได้ตัวตาเปลี่ยนตัวได้เนี่ยมาสิเนี่ยไม่ได้ช่วยบ้านได้ไม่ผิดไม่ทําเงินเก็บหมดอ่ะเออเอาดอกแล้วเอาไปมันจะเกิดกูดูมาดิกาลีมาไม่อคันตาใส่ตัวอ่ะอยู่ไม่มีจริงมุล่ะเนี่ยจะมาช่วยไม่มีจริงมาดิเออเดี๋ยวเดี๋ยวเอาได้ยังมาตะมี้ใส่หมดตัวเนี่ยมาจ้วยจ้วยตัวนี้ตัวนี้ไล่อีเมลมาดูก็ยังได้เออตะนาลูกตะมี้เนี่ยมูลนิธิส่งไปกาก็ไปได้ครับอ๋อตะมี้กาเอาไปเจ๊ดามิมาหมอบ่เนาะ ตะมี้กาหมองน่ะได้ส่วนแล้วกาเนี่ยใส่นี่ล่ะจาพี่เออตะมี้กาเอาไปเจ๊ดามิมาหมอบ่เนาะตะมี้กาหมองน่ะได้ส่วนแล้วกาเนี่ยใส่นี่ล่ะจาพี่เออตะมี้กาเอาไปเจ๊ดามิมาหมอบ่เนาะตะมี้กาหมองน่ะได้ส่วนแล้วกาเนี่ยใส่นี่ล่ะจาพี่เออตะมี้กาเอาไปเจ๊ดามิมาหมอบ่เนาะตะมี้กาหมองน่ะได้ส่วนแล้วกาเนี่ยใส่นี่ล่ะจาพี่เออตะมี้กาเอาไปเจ๊ดามิมาหมอบ่เนาะตะมี้กาหมองน่ะได้ส่วนแล้วกาเนี่ยใส่นี่ล่ะจาพ
ကြားရနော်ကြားပါရဲ့ရှင် Thank you ပါဘေရပါပြီပြန်ပါ Thank you ပြန်ရင်ရလေငါတို့ကမွေးနေ့လဆောင်ပေးရမယ်တကယ်စနေမှာမဟုတ်တာမလို့ပါဘူးဒါပြည့်ပြည့်အဖက်တရာပေါ့အော်မမေရတော်မေဒီချက်ဘကအောင်မြင်ပါစေစမ်းမချမ်းသာပါစေလို့တော့ဆုတောင်းပေးလိုက်တယ်အန်ဒီကိုကျေးဇူးတင်တယ်လို့ပြောလိုက်ပါအန်ဒီရောနေကောင်းရဲ့လားအန်ဒီတက်လို့ရရှင်လည်းငါ့ကိုပြောလို့ဘာမှအားမလာနဲ့တကယ်ချင်းရပါတယ်မနေရဲ့နေငါတို့မိသားစုထောက်ပံ့ပေးလို့တော့လေလူတယ်လို့တော့မရှိတော့ဘူးအော်မမေနဲ့ကိုပြောလိုက်သေးတယ်နင့်တို့စေတနာကောင်းတဲ့မိန်းကလေးတယောက်ကိုအိမ်အောင်ပဲပြရတယ်လို့တော့ကုတူထူရမယ်တဲ့အာအဲ့ဒီကြွားရအောင်မေပြောပါအောင်ဖေဖေကငါ့မွေးနေ့လက်ဆောင်နဲ့ကားဝယ်ပေးရသေးတယ်ဟုတ်လားဘာလဲမြေကူအိတ်ကနေလာလားအေးဘယ်ရတာငါမမမရေသေးဘူးလေဒါအိမ်မှာပဲထားခဲ့တယ်ငါကမောပြန်ချက်အောင်ပါတကယ်ချင်းအာဟဲ့ငါကမောပြန်လို့ရင်ငါ့ကိုဖော်လိုက်ခဲ့ပြီနော်ပြပါဟာဟိုငါလေကမောကျင်ညနေဆိုင်ပြိမ့်မှာပဲချင်းမြန်ပါဆိုတော့နေငါနဲ့လိုက်အိတ်ပါလားနော်ဖေဖေကလည်းဒီအပိုင်းနေပြီးတော့သွားရမှာဆိုတော့ညီမနဲ့အိမ်မှာပဲအဆင်ပြေမှာနော်တကယ်လားအဆင်ပြေရမှာမနေလေဒီလူနဲ့သူလိုအဆင်မပြေစရာလားအားကြောင့်ချက်တာဒီမှာလေငါတငယ်ချင်းကအဖို့မိသွားလို့ငါတို့ဘယ်လိုသွားရမလဲ那最近下班了只能在九楼下班了下班了下班了你还没提过下班了只能给你困难的不行我的妈呢比那个阿路只能把他看着平平的你好比你还要说的是这么高的车来进来包那马是不是在哪里嘿我怎么好下班了都不用下班我这种地方的高水平我的用的是比较高等的那些好不累阿叔也老来没今天也没吧今天也没下来他不露没下来我今天没有那么撇步刚才了飞飞没地的不要提高了飞飞也没那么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 那么没劲，我们那边可不嘛那个好，起码起码等于你，这弄那么点忙都多。我是因为，起码等于你刚刚偏上 TV 吧。你这种谁讲的？我是今天单偏上，只能提前来 TV 吧。我太美丽，我今天要不嘛？起码，起码先不要买。
ချင်းကောင်းတော့ကျွန်မပြီးမယ်နှစ်ဆပြည့်ရဲ့သုံးဆပြည့်ရဲ့ဒါပေမဲ့ကျွန်မကတော့ဒီနေ့ရအောင်ကိုလုပ်ပြီးဒီနေ့ရမှဖြစ်မှာမဟုတ်ဘူးနော်ခင်ဗျာဖတ်စာစကားကျွန်တော်ပြောတာလေခင်ဗျာဖတ်စာပတော့ပဲပြေးပြေးလက်ခဏလေးလုပ်လို့ကျွန်တော်ကြော်ပြီးလုပ်ပြီးလို့မရဘူးဖေးရေဘာရှောင်းရောင်းနေလဲဟဲ့ဒီကညီမလေးငွေပူပေးနေတော့အောင်းတော့ခေါ့ဒီရနေကျွန်တော်လက်ခံထားတဲ့ကားလေး3000အောင်ရှိတယ်။ဒီဒီနေစည်းစုလို့ရှိရင်မနေ့ကမင်းတို့ကျွန်တော်ပြန်အပ်ပေးရအောင်။ဖေမင်းတို့ရှာရှိပါဘာလုပ်လိုက်ရကွာ။အဲဒီကားကိုမင်းဒီညမှအိပ်ပဲလေးပြေးပေး။ဒီကညမလေးကားဥစ္စာချင်းပြင်မယ်။ခုနကကျွန်တော်ပြောထား။စီရီယာကျော်ပြီးဘာမှမလုပ်ပေးရအောင်။မင်းထပ်မပြောနဲ့။ငါလုံးခိုက်တာလုံးလိုက်။ခင်းပြက်ကုန်မယ်။လုံးဝလေးကိုတော့ကွာ။ကဲဟုတ်ပါပြီ။သမီးစကားကိုပြီးတက်ခဲ့။ဒီတော့ကပေးအိမ်တော်မပြုတော့ဘူး။သမီးလည်းအိမ်တော်ပြု။ဟေး။ဟာဖေလည်းသမီးအိမ်တော်ပြုအောင်သမီးယုံကြည်အားကိုပြီးချဲ့မဲ့သူမှမတွေ့သေးလား။ဖေဖေဆောက်မပြောနဲ့နော်။မပုန်နဲ့ကိစ္စမရှိဘူး။ကပေးတငယ်ချင်းသားနဲ့စီစဉ်ထားတာရှိတယ်။သမီးဘွားအဲ့လိုမျိုးကြီးတော့မရှိစင်ချင်ပါဘူးဘေဘီဘေဘီဘာမှအပြင်းမမခံနဲ့ဖူးစာပါရင်ရေးစက်ပါရင်တူတူလိုရတော့မှာပဲလေသမီးခုကဒီတိုင်းလေးပဲနေပြနေဦးဘေဘီခုပြောပါအောင်ဟုတ်ပါလေကိုကြီးရေညီမလေးမျက်စိထဲမှာတော့ဒီမလေးမဒီကခလေးလေးပဲရှိသေးတယ်ဟဲ့ကိုကြီး तू မချိုက်တာရေးစွမစီစင်နဲ့နော်ညီမလေးငါမှဒီသမီးလေးတယောက်ပဲရှိတယ်သမီးလေးနားမှာငါအမြဲမနေနိုင်လို့သမီးတို့စိတ်ပူတယ်။မပူပါနဲ့ကိုကြီးရဲ့သမီးနားမှာညီမလေးတယောက်လို့ရှိသေးတာပဲ။ကိုကြီးဒီလောက်စိတ်ပူနေတဲ့လောက်ကထွက်လိုက်။သမီးနဲ့ညီမနားမှာနေဟုတ်ပြီလား။ငါပင်စိန်မီကမှာဝန်ထမ်းကောင်းတယောက်ဖြစ်ရှင်တယ်။အလောက်ကဘယ်တော့မှမထွက်ခိုင်းနဲ့။ဟာဘာဝန်ထမ်းကောင်းလဲအတန်ငေါ့ဟင်မနေပါနဲ့ဘာမှလည်းရတာမဟုတ်ဘူး။အကိုကြီးအလုံးမြုပ်လေးအေးဆေးဆေးနေနိုင်တယ်လောက်ကထွက်လိုက်။မထွက်နိုင်ပါဘူး။ထွက်လိုက်ပါစို့။မထွက်ဘူးစို့။ဟုတ်ကဲ့တော့ဟာတူတည်ရဲ့ဖေဖေခီးတော့ကနေဆိုင်ညက်နေပါအောင်မယ်ဖေဖေဘာမှစိတ်မပူနဲ့တမီးခုကားမောင်းပြန်တင်ဖို့လဲစဉ်းစားထားတယ်နော်ဖေတမီးကားမောင်းတင်ဖို့အဲဖေဖေရွယ်ပါအောင်တင်ခိုင်းနေဒါမှမဟုတ်ဖေကနေပြီးတော့ခဏခဏသွားနေရလို့ဘာမှလည်းရတော့မယ်ဖေဖေဘာမှစိတ်မပူနဲ့စိတ်အေးလက်အေးစိတ်ပြမြောင်နဲ့နေပြီးတော့သွားတမီးလည်းအလုပ်သွားတော့မယ်နောက်ကျတယ်ပိတ်တဲ့အချိန်ကြာမှာတင်လို့ရမယ်ဆိုတော့ညနေပိုင်းတို့ကောင်းမောင်းတင်ပေးလို့ဖြစ်ပါတယ်။အဲ့ဒါတော့ဖြစ်မှာမဟုတ်ဘူး။ကျွန်တော်ဦးလေးနဲ့အဆင်ပြေမှာမဟုတ်ဘူး။ကျွန်တော်ဦးလေးရဲ့ပတ်စံပေးရမှာဆိုလို့တခြားလူဒီမားရတာမဟုတ်ဘူး။ overnight ဆိတ်ခိုင်းတာပေါ့။ overnight လုံးဝမအခြေလို့ရှိရင်ကျွန်တော်တယောက်တည်းကိုခိုင်းတာ။ရှင်းအလို့ရှင်းရတယ်မျိုးပါ။ရှင်းတော့ပတ်စံမပေးဘူးပါ။ကျွန်တော်အလို့ရှင်းရကျွန်တော်ဦးလေးအရှင်းနဲ့ဖြစ်တယ်။ပြီးတော့ကျွန်တော်တို့မိသားစုရဲ့ဇာဝနီရဲ့ခြေတွေအားလုံးလည်းသူပဲကြည့်ကြားပေးတာဆိုတော့ပေးစံမှုလို့ထင်လို့ဖြစ်တယ်။ရှေ့ဦးလေးရလည်းဆွေမျိုးအချင်းချင်းထောက်ပံ့ရမယ်စားဆိုင်ရင်းနဲ့နာဖို့နေရအောင်ကျွန်တော်အဲ့လိုမမြင်ပါဘူးဗျာအဲ့လိုမျိုးလည်းကျွန်တော်သဘောမထားပါဘူးကျွန်တော်မိသားစုဇာဝနီရဲ့အတွက်အခုလိုမျိုးအလုပ်ပေးထားတာကိုကျွန်တော်ကျေးဇူးတင်တယ်
နဲ့ရောအိုဗာလိုက်ရှိတာအဲ့တော့ကျွန်တော်မသိသေးဘူးပြကျွန်တော်ဦးလေးလာမှကျွန်တော်သိမှာပါဟုတ်ပြီလေအဲ့ဆိုဒီလိုလုပ်ပါလားရှင်းစမ်းသကြည့်လိုက်ပါဦးဒီနေ့အလုပ်စဉ်ရင်ဆရာဆန္ဒနဲ့ကဆွေတိုင်းဆော့တော့ဆိုင်ကိုလာခဲ့လိုက်အဲ့ကြတော့မှဆက်နေတာပေါ့နော်ဒီမှာပြောနေလို့ရှိရင်ရှင်းဦးလေးကတစ်ဆင့်ရောက်သွားနိုင်တယ်လေရှင်းတော့လည်းမကောင်းရှင်းသေးချာပြန်စဉ်းစားလိုက်ပါဦးနော်ဟုတ်ကဲ့ပါตัวนูอเส้นไม่เปลี่ยนไหนรู้ก็เปลี่ยวไปเลยเนี่ยบาเจ้าตู้ตู้กูที่มาเช็งเนี่ยแหละดีแห่ตะนาหรอนี่แหละตะนาตะเสยซ่าตะเสยมาดีดิแต่ตัวนี้น่ะเงยบ้องที่บ่เลยแหละไม่เข้าดูดิตัวตะเสยเลยตะเสยก็เลยไม่คุยย่าหรอกล่ะไม่ตะนาหรอกไอ้หลูเราไม่เข้าดูดิไอ้ตัวอยู่จ๋าดิบาใส่ล่นเลยฮะငါအမြင်မှာတော့သူ့မှာလိုအပ်ချက်တွေရှိနေတယ်။အဲ့ဒါကိုငါကူညီရတယ်။ဒါပဲလေ။ဟုတ်ပါပြီ။ငါနားလည်ပါတယ်။စိတ်တမ်းမရေးစေးရုံလို့ဘိုးဘွားရိတ်တာလို့မတန်ဆန်းကြောင်းလို့ဘယ်သူ့ကိုလဲဟုတ်လား။ငါနေသူထူပေးပါတဲ့။ငါကူညီလိုက်လို့တစ်ဖက်ကအဆင်ပြေသွားတယ်၊ပြည့်စုံသွားတယ်၊ချိန်နဲ့သွားတယ်။အဲ့ဒါဆိုရင်ငါချိန်နိုးတယ်၊ငါပျော်တယ်လေ။အမေရွေးဆိုရင်ဩကျောင်းပြင်ပစ်တာကျွန်တော်ပြည်ပြီးတော့ရှိပြီးတော့ကျွန်တော်ဒီတာကိုထောက်ပံ့နေအားလုံးကိုဆက်ဖြစ်တယ်ကျွေးရရွေးဦးလေးကိုပြန်ကြောက်ရတာပဲနော်ရွေးပညာအဆင့်တန်းနေကိုသူထောက်ပတ်ပေးနေတာညရဲ့လားဘာလို့ပြကျွန်တော်ညီတယ်ကျွန်တော်ဒီလိုဆင်ပြေပြီးတော့ကျွန်တော်တို့မိသားစုကျွန်တော်ဖေဟာဘယ်လောက်ငောရှိပါပဲဗျာကျွန်တော်မိစောကအချိန်ရဲတဲနေရစီဆိုတော့ဒါရဲ့စီပြန်တယ်ကျွန်တော်ရောက်နေတော့ပါအဆင်ပြေချူလာဒါဆိုရင်အဆင်ပြေမှမဟုတ်ပဲဒါဆိုတော့ကမ္ဘောင်းတင်ပြလိုက်ပါလားဟိုဝင်ရတယ်ပြီးတော့ဒီလုံးလောက်တာလေလူတီကြာကြောင်းရှိဘူးလေ။ဘမောပြောကကျွန်တော်အလုပ်စင်မချင်နေရတယ်အချင်းမှမလို့ရှိတယ်။ကျွန်တော်အားနာတယ်။ဘမောအားနာကြမလို့ပါဘူး။အားတဲ့ချိန်မှပဲလာတင်ပြီလေ။အခုလိုမျိုးအပူဝင်ဝင်ရှာရဲဆိုရလဲဘူးလို့တက်ဆောင်ဖောက်တာမှမဟုတ်တာ။သူ့စီဝါကိုပြန်အောင်လေလောက်တာလည်းမဟုတ်ဘူး။အဲ့တော့နှစ်ဦးနှစ်ဖက်အဆင်ပြေသွားအောင်ရေးရဲတာဆုံးဖြတ်လိုက်ပါ။ဟုတ်ပြီ။အဲ့ဒါဆိုရင်အော်ဒီအနေကငါ့ရတမျိုးပဲနော
အကောင်းဆုံးတာတည့်ရစီပြည်လာတယ်။ငောင်းတာကြားတဲ့ခါမျိုးယူဆပြီးဖြစ်နေတယ်။ဘာလို့ပြောတာလဲ။မဟုတ်တာတို့လိုအပ်နေတဲ့အချိန်မှာတကူတကအချိန်ပေးပြီးတင်ပေးတာလေတခြားသူတွေဆိုရင်ကိုယ်ပိုင်အနားယူရတဲ့အချိန်ကိုဘယ်သူအချိန်ပေးပြီးတင်ပေးမှာလဲကျွန်တော်တို့အစီအမံပြည့်တဲ့သူတွေအတွက်ကတော့အပေါ်မူဝင်ရမယ်ဆိုလို့ရှိရင်တော့လုပ်ကြပါပါဗျာဘာဖြစ်ဖြစ်ပါဝင်းဝင်း theory လို့ပေါ့ယူရလဲအဆင်ပြေတို့လဲအဆင်ပြေဟုတ်တယ်မလားယူထားလိုက်နော်ဆာဘကျွန်တော်တယောက်တည်းစားကောင်းတော့စားနေရလို့ရှိကျွန်တော်မိသားစုဘာကျွန်တော်တစ္ဆာပေါ်နေတာရှူရရှူမိတာကိုတော်တော်လေးခင်တွေ့တာပဲနော်မိတာဆိုတော့ဘာမှနောက်ဆက်တင်မနေနဲ့မဒီအားလုံးစီမီအောင်စီစီပေးမယ်ကိစ္စစာလေပေါ်ရင်ဆေးလေးနဲ့နဲ့ဝယ်ခဲ့ပါလို့ပြောတာပဲကိုကျော်တောင်းရင်ကောင်းပြီကောင်းပြီ။ဒီကတော့အိမ်မှာအခါနာထိုက်ပြီးနေမကောင်းပဲဖြစ်နေ။ဟမ်။မင်းများများပေးတာအေးပါလေခါ။ဒီကအဲ့လိုပြော။ဘာမင်းမပြောလို့များမကြည့်ရအောင်။တော်ပါဘီစနာကြီး။အမေနေတော့ပြည့်နေကြအမေလိုပြောဖယ်ကောင်းမယ်ကြ။အမေစဉ်းကြည့်ကြ။ထိခဲ့တာငါ့ကွာငါထိခဲ့တာရင်ငါရေကိုယ်ကသူ့ဆေးဝင်နေတာအဲ့ဒါရတယ်တော်တော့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 အမေတို့ဘာဝင်မှာကြားတယ်အဲ့ဒီပြီးရောအဲ့ပါလေကျွန်တော်ကောင်းမတင်ပေးသူကကျွန်တော်လက်ဆောင်ပေးတယ်ငါမီးလို့ရအဲ့ဒါထိဝင်ဝင်ကောင်းဆန်နေပါရဲ့မိသားစုတွေနည်းနည်းမအောင်မငဲ့ကြအောင်မာတို့ဆောင်းဟောမီဒီရောရှိနေတာနောက်မှစားတယ်ဟုတ်ကဲ့ဆက်ပါလို့ရမယ်ဆောင်းနေနေပါဦးကျေးဇူးတင်ပါတယ်
ก็สัญญาไม่ให้มาไม่ให้ยาอะไรตาอุลิเสียไม่ใช่ไหนเนาะโอเคเมียตาอะไรเปลี่ยนลูกนี่เลยสิ่งที่ต้องเปลี่ยนลูกจะเอาไปคุยยืดเอาไปยืดเลี้ยงเจ้าวัวส่งเนี่ยห้องนี้มีส่วนยืดเอาเจ้าวัวส่งเต็มที่ไปเลยคุณเมียเอ้ยตาอุลิเต็ม ตุ้งตีนเลยเต้าเปียดนาชาในองค์มาเสียใจอ่ะตุ้งตีนเนี่ยโอ้ไม่ดีโอ้ที่ผสมมีตีนอะไรวะคุยเปล่าเราไม่รู้สิคุยแต่ที่มาตันเลยเอ๊ะตันเลยตันเลยยิ่งชั่วแล้วน่ารักนะหายใจยาวเนาะน้องเต้ยมีอะไรบุ๋มเนาะ ไม่รู้เนี่ยอะไรฮะอันนี้อะไรรู้ไหมเนี่ยยี่จ้าถ่ายเลยยี่จ้าที่ชอบทำอะไรเนี่ยแหละมันดีอันนี้อะไรมันดีอ่ะมาเมาคุยกันว่าอะไรไม่รู้แต่ทุกอย่างที่สมมติเนี่ยไม่รู้อะไรเนี่ยเบียร์ไม่ได้สมมติเนี่ยไม่รู้ทำมาบ้างฮะแล้วก็ไม่รู้เบียร์ไม่รู้ทำอะไรที่ไหนต่อได้บ้างเข้ามา你那啥子？你妈，那你的手机，不要，你看你家的东西。啊，没钱嘞！你家的面不是两个，都给我背了包，你那件快票数包哈，家的面不是都打，给我背你了哇？你三楼有没有这么样？家门口。干嘛嘞？你干啥的？我弄了嘛，你自己。 表姐奶奶过年多少没好，你呀，你看看衣服没？他妹妹的吧，人家没穿。这就要了，他弟弟也来了。这妈个咪，弟弟表表妹，刚来呀，一摸摸呢，比伢子这边潮。现在弄得也小嘛，啊，够干毛的了，干的嘛那要得。 哎，弟弟妹妹啦，啊，你老喜欢你啊，对吗？我过夜的屋里头都买了木，吃了表你啦喏，哼，弟弟家没弟弟吧嘞？弟弟家里哎，这样的嘛木，都差不多那边的弟弟都不好家嘛，好不？没嘞，妹妹拽吧，那种我都不好家吧嘞。妹妹拽吧，嗯哼，哎，妹妹拽吧，下了也请个娃来没？哎，妹妹拽吧，弟弟家下没吧了表，哼。 弟弟，干嘛？没得要得比他吧，别人有没事吧？哎，你别人有点给啥呗？弟弟也不要你了，干嘛呢？别人那边的这差给啥？别人有啥？我不要你钱了。我不要你钱了。啊？爸，这边也发财，你上来看一下嘞。起码嘞，干嘛的嘞？给啥人了？对了，你把老家的，哪里有房子的？没得你。 哦，你把走了，哎，便宜多了，哎，明天刚走，今天没有吧？不，哎，你要，谁敢不要对付啊？你要不来再打招呼，谁敢不要给啊？哎，俺老婆都没要，喂，如今说真是没看过。你给我来吧，我不管他怎么，你把我们的，谁敢来接？我让他们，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 
你老早听俺们话，大屋里比谁高兴呢？我娃家楼下，恁那都没来批评，这家没搞着。哎，这家没搞着，没批评吧？我这家没俺这老没比俺娘啊，我有叫批评吧？哦，批评。啊，批评呀，批评呀，对对对，批评嘛，我了。哈哈哈哈哈。干什么？我还没走，都还让我，都让我抽呢。我没来，你咋来了？别来了，哎。
ကောင်းမှုမေးဆိုလို့ရှိရင်ဒါတော့ချက်ချစ်ကိုလုံးမှာအာယုထည့်ပြီးတော့ပေါ်ပါတော့ဟုတ်ချက်တော့ပြီလက်တရားတော့ထားပါတော့နှာခေါင်းနဲ့နားနေရာအဆိုင်ကိုအဆိုင်နာဖို့နှာခေါင်းကကြတော့အခုကတော့ဟိုဟာချော့နေပါဖြစ်ပြီးတော့နားနေပါတယ်ချော့နေလားပြေးရှင်ကြီးပြောနားနေပါတယ်ချော့နေလားဒါတော့ဘောင်းပါလေတတိယထားပြီးတော့ဘောင်းပါလေအဲ့ပြီးတော့ဖေးကားနေပါလေဟိုတိကကျွန်တော်ကဟိုတိကမျိုးလေးအဲ့လိုမျိုးပေါ
你啊，刚刚那个老婆，都忘了我们家的事，看完没？没有那么多了吧？
ไปที่นั่นเหรอตาไว้ไม่เปล่านี่ไล่ตาไอ้ตรงนั้นมันรู้สิไม่ต้องมาตู้ไปหาไปไอ้เจ้ารู้สิเนี่ยครับอ๋อครับฮัลโหลฮัลโหลเรดี้ยังเจ้าจะไปบ้านเปล่าเดี๋ยวไปเปล่าฉันน่ะอูลีทีนี้กูเลยอ่ะก้าวที่เปลี่ยนแปลงแล้วเหมือนกันกูอ่ะทีนี้ดีกว่าตู้เลยพ่อมาเองมันไม่ใช่ป่ะกูจะเอาอันนี้จะลงชื่อซาดูอยู่เปลี่ยนตัวเลย ไม่ได้ยังไงที่ทำชิวเรื่องอะไรสิเบลล์เนาะนั่นมาอะไรนี่มาเป็นชิวเปลี่ยนเลยชิวตุ๊ดเดียวมาเลยเบลล์จนแล้วทีนี้เอ็มมันมาทิ้งเราไปแล้วแล้วเนาะโอเคเด้อเอาลองใส่ไปไหมไม่ได้จ้ะชิวเชื่อไม่พี่อะไรเฮ้ยชิวเยี่ยมมาเลยเลยนี่มันจะยืดเอาไม่ได้ใครไปดูหลอดตีจ้าวันไม่ได้ไหวจะท้ายชาติเลยเนาะ ยุ้ยยุ้ยท่านนะแม่ใช่สิว่าเราทำไม่ทราบอย่างไรไม่รู้อะไรเลยหรอกคุณจะมาอ๋อเขาเรียกเนี่ยเป็นยาลูกไม้ยาเด็กคุณไม่ได้มาทำอะไรหรอกคุณมาอย่างไม่รู้อะไรจริงดาลุ้ยเดชัยบอกว่าแม่ใช่สิเนี่ยไม่จริงจ้ะก็ท่านโอ้ใช่คือว่าให้ใครดูเลยจะมาใครจะมาใครจะมาเล่นกูไหมกูมาเองนะอ๋อเนี่ยเมื่อตางานเรียบปุ๊บปั๊บสั่งชาเนี่ยสูบิว อธิบดีเพี้ยนฮะล่ะดีเอ็งงานอะไรไม่ได้คุยดีโดนเนี่ยงานอะไรอ่ะเฮ้ยไม่อะไรเลยเฮ้ยเจ้าเนี่ยไม่ได้ไปตลาดใช่หรือเปล่าเจ้าเนี่ยไม่ต้องมาเนี่ยเปล่าเปล่าไม่งานโน้มีอะไรไม่งานท่าทุ่มไปบุญไม่มาที่ไหนมาที่ไหนไม่เข้าไม่รู้บอก จะเอาพี่ช่วยพวกนี้จะได้ใช่ไหมเนี่ยพี่เจ็บปากเหรอเย็นเย็นมาเอ็งใช่ไหมฟรีเว้ยเนี่ยดิฉันต้องจ้างนี่มาซื้อลูกชิ้นมาพี่ต้องมาซื้อมาสิบเอาเฮ้ยเอ็งแล้วก็มีเนี่ยมันนั่นจะจับเอ้าพี่เนี่ยพูดอะไรมาบ้างไม่กวาดทุเรศไม่เอาเลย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 ไม
သုံးမပိုင်ခွင့်ခိုးပံမှုရှိပါတယ်ဒါပေမဲ့သာသမီတွေရတယ်ဖေတယောက်အပေါ်မေတ္တာတရားတွေလွှဲထွေးမှုတွေတောင်းပန်ခွင့်ရှိတယ်ဆိုအဖေတိတ်တဲ့နေခင်ဗျာမင်းကစကကြီးစကကြီးတွေပြောနေတယ်ဒါပေမဲ့စပစ်ထားတာကတော့ရတယ်ဟုတ်လို့ပါလေရှင်ကျွန်တော်ပြောလဲဆိုတော့ဆက်ပြီးပြောပြရကျွန်တော်တို့မိသားစုအခုလိုဆုံးပြတ်တယ်ဆိုတော့အဖေကြောင့်ဗျာဒီလောင်းကစားတွေလုတ်ခဲ့တယ်အဲ့ကလာပေါ်ပြီးအဖေနှလုံးကြီးထိုးတယ်ဝင်ရောဝင်နဲ့လိုက်ဆိုပြီးတော့ပြဖဲရင်ရိုက်တယ်ကျွန်တော်လည်းဦးလေးဝှက်ရှော့ကိုပြီးတော့အဲ့ရရရငွေနဲ့ကျွန်တော်မိသားစုဘဝကြီးတာစားခဲ့ရတယ်ညီလေးဆိုလို့ရှိရင်ကျောင်းဝတ်ဆုံးတော့တနည်းမှတစ်ခါမွေပေးနိုင်ဘူးဗျအဲ့ဒုက္ခတွေကိုကျွန်တော်ခါသိပြီးခံခဲ့ရတာပြီကျွန်တော်အဖေစီကနိုင်မတောင်းဆိုပါဘူးဒီတယောက်ရဲ့မေတ္တာတရားလေးကိုကျွန်တော်မိသားစုကိုထားပြပါတယ်ကျွန်တော်တို့ပြဿနာမရှာပါဘူးရမရှာပါနဲ့ဗျကျွန်တော်တောင်းလာပါတယ်ညစကားတွေတတ်နေလို့ဟာလားစကားတွေပြောချင်လို့ဆုတ်ထားတာဘယ်တော့ကြာပြီခြေရည်啊掃乾淨了好了。嗯。你把他們的事情搞定了。誰哭了就弄你了是不是怎麼會搞定了我搞到搞到就弄你了你把我掃乾淨了。幹。失敗了你了。好了。失敗了你。這把都聽到了。你心嘛就很明这把都下追你啊。现在都不完了啦。不完了你多少把了心这把当了把了这把当了把了多少把了心当了。当了。当了没碰见。黑老你看我缺爱带我们现在的。你下来吧。Okay.
ောက်ပြီးကျွန်တော်ဆုံးမလိုက်တာကြည့်ပါဦးဖခင်အောင်ဆုံးမရတယ်ဆိုတော့ရွှေရတော်ဆုံးနေလို့ဒီပါဘူးကျွန်တော်ဆုံးလို့မဟုတ်ပါဘူးဗျာကျွန်တော်ဖခင်အားနည်းချက်ကိုကျွန်တော်ဝေဖန်လိုက်တယ်ကျွန်တော်ဆုံးမလိုက်သားသမီးတွေဆုံးလို့ရှိရင်မိဘတွေဆုံးမမိဘတွေဆုံးလို့ရှိရင်ကြတော့သားသမီးတွေဘာမှပြောမှန်းမရှိဘူးကျွန်တော်ဖခင်အားနည်းချက်ကိုကျွန်တော်ဝေဖန်မိလိုက်တယ်ဗျာဒါကျွန်တော်ထိုးလိုက်တယ်တော့ကရင်တရားပါဗျာသူတို့တွေကိုကြတော့ကျွန်တော်ကဘာမှပြောမှန်းမပြောနိုင်ဘူးရှိအဲ့လိုမပြောရဘူးလို့ရမိဘမိဘသားသမီးအမိဘမိဘရွှေမွေးကင်းစားအရွယ်ရနေအသက်၄၅နှစ်ရွယ်ထိကိုကိုကိုရက်တည်နေတာစားတောင်းနေတာအဲ့ဒါပဲအဲ့ဒီအချိန်တုန်းကမိဘတွေကသားသမီးတွေမကြိုးမွေးမဆောက်ရှောက်မပြုစုခဲ့ဘူးဆိုရင်ကျွေးဒီရွယ်ထိအောင်ရောက်လာမှာမဟုတ်ဘူးတတ်တောင်းရှိချင်မှရှိပါဘူးကျွန်တော်ပြန်ဆိုးဆိုးလုံးပါလိမ့်မယ်ဒါလည်းတူချောင်းနဲ့သူရှိလို့နေပါပေါ့အဲ့ဒါကိုလည်းနားလည်ပြီးနိုင်ပြီဘဝမှာအစင်မပြေမှုတွေဆုံးရှုံးမှုတွေနဲ့ရင်ဆိုင်လာတဲ့ခါကျရင်ဖောက်လဲဖောက်ပြန်ဖြစ်တတ်ကြတာအဲ့လိုပဲဘဝမှာပြည့်စုံမှုရှိတော့ဘူးဆိုရင်လည်းအရာအလုံးကိုအဆိုးမြင်တတ်ကြတယ်အပြစ်မြင်တတ်ကြတယ်ကျွန်တော်ကတော့ကျွန်တော်မိသားစုမှာပြည့်စုံမှုတွေရေးထူးမှုအဲ့ဒီနှွေးထွေးမှုကျင်နာမှုဆိုတာဝေချေပြည့်စုံမှဒါလေတချို့ကိစ္စတော်တော်များများအဆင်ပြေအောင်ခံလို့ပြောပါဘူး။ပြောပါဘူး။ကျွန်တော်မိသားစုကြောင့်ပြောပါတယ်။ဟုတ်ပါဘူး။ကျွန်တော်ကမကမောကင်းဒါကျွန်တော်မှမနဲ့ကျွန်တော်ညီလေးဟုတ်ကဲ့တွေ့ရဝမ်းသာပါတယ်အဒီဒီမင်းရဲ့ရုပ်ရင်းနဲ့ဒီမင်းရဲ့ကားကိုပြင်ပေးရင်းနဲ့ပြီးသွားပြီအဲ့ဒီကနေဒီရောရဒီမင်းရဲ့ကားမောကင်းနဲ့ပုံပြီးရင်းပြီးတော့ဟောအဒီဒီမှာအဒီရောစာပုံမောင်းနေတဲ့ဘာလဲလက်ဆောင်နေတာဟောသမီးရဲ့အာနာစရာကြီးသမီးကိုကားမောင်းတင်ပေးတယ်ဆိုတာဘူးခန့်နဲ့တင်ပေးတာလေဒါလည်းမလိုပါဘူးသမီးရဲ့မလိုပါဘူးဟုတ်တာအန်တီရဲ့ဒီမိကုတို့ရအောင်လို့ယူထားပေးပါနော်။ဘာလို့လိုက်ဘာလို့လက်ခံခိုင်းကြတာလို့ဟုတ်တာဟုတ်တရားဝမ်းသာပါလေ။တွေ့ရဝမ်းသာ။ဒီရတမန်းဆိုင်ကသမားတို့တွေ့ရတာဝမ်းသာတယ်။အေးအေးအဘောဟုတ်ဆိုင်ကားကြီးတော့ဘယ်လိုလုပ်လဲ။ဟုတ်ပါလား။ဒါမှလေးနေမှလေးမသွားချင်မှသွားမယ်။ဒီနောက်ဆရာကားလို့ပြီ။ကျွန်တော်အလုပ်ရှိ။ဟမ်။ဒါလေးကမင်းလို့ရှိ။ဟုတ်ပြီပေါ့ကွာ။မင်းလို့ရှိရင်ငါ့ညီတော်တော်မှလာတော့ဘာလျှောက်။ဒီ။ဒါကျွန်တော်အလုပ်ရှိဗျ။
်ဖေးသိချင်တော့မှရှင်းပြမယ်ဗျာနော်။ဘာတော့မှဘာလဲဒါအားနာပါလား။အေးပါအေးပါ။နင်းသားဆက်ဆက်ထိဘာရပါရော။ああ、もうすぐ。あ、なんで。ကျွန်တော်တောင်းပန်နေတယ်။ကျွန်တော်ပြရအဲ့လိုပဲကွာ။ဘုံလေးမို့ဆိုနေတတ်မှုနေတာ။အဲ့ရလို့လည်းမနေရဘူးဗျာ။ဟိုဒါလည်းဧည့်သည်ကိုရှင်းတာဗျာ။ရပါလေ။ကိစ္စမရှိဘူး။ဒီလေကျွန်တော်ကအမဆောက်ရစီနေပါတယ်။ဟာ။ဘာလဲဘာဖြစ်လို့ကိစ္စမရှိဘူး။ဒီလိုစီရအောင်။ညာကောင်းလည်းမဖြစ်နဲ့။နာနေတွေ့မယ်ဟမ်။ဟာတောင်းမယ်။ဟဲ့မင်းသားကိုပြောတာနော်ငါရှုပ်ရှုပ်ချက်ချက်တွေငါမကြိုက်ဘူးလို့ပြီးတော့ငါညီကိုကျေးဇူးကမ်းလို့မရဘူးနော်ဟွန်းနေနေလျှောက်လည်းလို့ဟာလေမတော်ရတော့ဘီနေပါရဲ့အကြောင်းချက်တွေပြောပါမယ်ခုနေရရနဲ့ခြေလမ်းတွေပြက်နေရနော်နင့်အိမ်ရှိသည်ကားပြိုင်နေလားတော့ပြည့်လိုက်တာဟောအဲ့ဒါသာမုတ်တွေနေလားဒီနေ့ကလည်းမဖြစ်ဘူးအားဒီနေ့ကျတယ်ပြီးတော့မနေ့ကျလို့ရှိရင်အစိုးထားပြီးဖြစ်တယ်ဟင်းနောက်ကျတယ်နောက်ပြီးတော့ခုတော့ငါ့ကိုဆေးတော့မှာအဆောလို့ရှင်နေငါနဲ့တူတူသွားဖို့ဒီနေရတယ်လေနေရငေါ့ဆိုအဲ့လိုမျိုးပဲအလုံးမအားနဲ့အလုံးနောက်ကြအောင်နဲ့နေနဲ့ငါနဲ့ရေးစားဖြစ်တာဘာမှန်းတည်းပဲရှိအောင်မလဲပြောမကောင်းဘူးနော်ဒီနေ့ဘာတိအစစ်ပြေလို့ပါငါအားရတဲ့လို့ရှိရင်လေနေုံကရုပ်ရှင်လိုက်ပြမယ်ပြီးတော့ဂျီရိုနတ်မှာကော်ပီလိုက်တယ်တကယ်ပြောရတာဒီနေ့တော့လာဆုံးရနော်။ဟာ။ဘွာပိုင်နဲ့အလုံးရုံကိုသွားလာခြင်းလာပဲနောက်ကြပြီးမှလာခြင်းလာ။အမင်းနဲ့ပါဆိုင်။ဘေးကြီးကမင်းဘာဖြစ်တယ်လို့။ကျွန်တော်ဘာဖြစ်လို့လဲ။ဟာ။ငါကိုကြော်ပြီးကားမောင်းတင်ပြီးငါမသိညက်ထင်ဘူး။ဩ။ဟိုအဲ့ဒါဦးလေးရဲ့ကျွန်တော်နားတဲ့အချိန်ဒီမှာကျွန်တော်ကားမောင်းတင်ကိုပူကြီးတောင်းလာကျွန်တော်တင်ပြီးတာ။ငါတင်ပေးထားတဲ့ပညာနဲ့မင်းလုံစားငါနဲ့ဆိုင်ဗီဒီယိုရောက်လာတော့ငါမာကင်းရတယ်ဟမ်ပညာလည်းတင်ပေးရတယ်ထမင်းလည်းချွေရတယ်မိသားစုလည်းထောက်ပံ့ရတယ်အဲ့ဒီကျေးဇူးတရားတွေမင်းမိနေစောင့်ကြည့်ပါလေအဲ့ဒါကြောင့်လေဒီချီကြီးဒါဆိုရင်မင်းကားမောင်းတင်ပေးတယ်လားသာအော်တော့ပြီ။ကုလေ။အဲ့ဒီပတ်စံနေရတော့ကျွန်တော်ဘယ်လိုရှိတော့မလဲ။ကုလေရဲ့သိတာပဲ။ကျွန်တော်မိကျမကြီးမဟုတ်ဘူး။ပြီးတော့ကျွန်တော်ညီချောင်းစီလို့ဆိုတော့တောင်းလိုက်ရတယ်ပဲကျွန်တော်မရှိတော့။မင်းပါမှငါ့ကိုစင်ကြီးတွေပေးမယ်။ငါတောင်းတဲ့ငွေကိုမပေးနိုင်ဘူးဆိုရင်ငါအလုပ်လက်ခံထားတဲ့ကား၃စီးတစ်ပတ်အတွင်းပြီးအောင်ပဲပြေးပြီ။你要要把谁呀嘛
ုပ်ပြီးလေဒီနေ့ရောကျွန်တော်ခိုင်းလို့မျိုးလည်းလုပ်ပြီးရှိမလည်းပြန်စားပြီးကိုလေးခိုင်းတဲ့လူတွေကျွန်တော်အားလုံးပြည့်ပြီအေးကောင်းပြီတရက်ထဲတော့လူကပြောလိုက်ရင်ခုံလေးကိုတက်လိုက်ရကျွန်တော်ဦးလေးကကျွန်တော်ရဲ့ကောင်းတဲ့စိတ်တော့ဒီပဲမရှိတာဒါသူ့လုပ်ချိန်မှာမဟုတ်ပဲကျွန်တော်ဦးလေးကကျွန်တော်ကျေးဇူးပြန်နဲ့ကျေးဇူးထားကျွန်တော်ကဦးလေးကိုကြွေးတဲ့ပုံစံရှိတော့ဦးလေးကသူ့ရဲ့အလုပ်တွေကိုလေ့လာညမှာလုပ်ရမယ်ဆိုပြန်မပြန်ကျွန်တော်ကကျွန်တော်မိသားစုတောင်းနေတယ်။ကျေးဇူးတရားတော့အလေးနဲ့ထားပါတယ်။ဒါပေမဲ့ရွေးဦးလေးလို့ပေါ့ကတမန်ဖြစ်ချင်ကြပဲ။ဘာဖြစ်လို့လဲဆိုတော့ရွေးကိုကြောင်းထားပြီးတယ်။မိဘတွေကိုထောက်ပံ့ပြီးတယ်။ဒါပေမဲ့ရွေးကိုကြောင်းတော့တစ်တလုံးခန်းစားထားဖို့ရည်ရွယ်ထားတယ်လို့ပဲ။ကျွန်တော်အဲ့လိုမှမလုပ်ဘူးသူ။ကျွန်တော်မိသားစုစာဝတ်နေကြ။ကျင်းရတာဒီထက်ကပိုပြီးနှက်တော့အဲ့ဒီတို့တွေးထားတာကရွေမှားနေတာရွေဒီတိုင်းဆက်သွားရင်ကောရွေပြောတဲ့စင်ရတွေကလွတ်မယ်ထင်နေလို့လားရွေတက်ထားတဲ့ပညာအရေးအချက်နဲ့ရွေလောကရဲ့ကိုလူတို့မဝင်ရဘူးလားဟမ်ကျွန်တော်ဘာလို့မဝင်ရမှာလဲတကယ်ဒါမှတခုရှိတာကျွန်တော်တို့အခြေအနေမျိုးကဘဝအတွက်ခုကြောင်းမှုကိုယ်ကလုံးနဲ့ရှိမှာဖြစ်ပါဘူး။နက်ကြတာတော့ဘာညနာဘာဖြစ်လဲ။ဘာဖြစ်ပါ့ဘူး။ဘာမှမဖြစ်ရထမင်းစားမယ်လား။အောက်မှာအားလုံးဆင်းနေဖြစ်နေပြီ။မဒီစားခဲ့ပြီ။ဟမ်။စားခဲ့ပြီဖလား။အပြင်းရစားလာပါ။ဟိုကားပေါက်တင်နေကောင်းနေတယ်လေ။ညီတို့ကလည်းတရားတော်လာပြီနော်။ကားပေါက်ကလည်းတက်ဘောမတက်နိုင်တော့ဘူး။ဘယ်တော့မှလည်းပြော။မတက်လည်းဆက်တင်လို့မရတော့ဘူးတတီရေ။တတီလည်းစိတ်ပူနေနေတော့ဟမ်။စိတ်မမရတော့ဘူး။အေးကောင်းနေ။ကောင်းနေစင်လို့မရတော့ကောင်းနေ။ဆက်တင်လို့မရတော့တာရောဘာဖြစ်နေကြလဲရွေးရကမနေ့ပြန်ဆက်ပြီးတော့ကောင်းမောက်ဆက်မတင်ပြီးတော့ဘူးလေဟာတွေ့လာပြီဘလောက်မှမကြသေးဘူးဒီလောက်ဖြစ်နေမှာတော့မဟုတ်မှလွဲရောရွေးရနဲ့ကောင်းမောက်တင်ပြီးနေတယ် EC ကလေးပိုင်းမှာလွတ်တော့ငါဘယ်တော့မှလည်း EC ကလေးမလုပ်ခဲ့ဘူးထိကပားကြီးကပါလည်းမလုပ်ဘူးသူ့ကိုချင်းတိတ်ခါတော့သူဖောင့်ထိမှာလေဒီခေတ်ထဲမှာဆိုရင်ရှားပါယောက်ျားလေးတယောက်ပါမိလေအမိုးနဲ့တင်နေလိုက်တာ
ไปชอบพี่น้องนะฮะเดี๋ยวนี่มาเยอะเช่นเสียอะไรอ่ะอายไปฉันตายหลูริยอปัญญาตะแต่หลูริยอยกช้อยหลูริยอะเราจะเนี่ยเตียงมันไม่อยู่เฉยเว้ยนะบ่เข้าแต่ลั้นเปียวอชอสเสียอย่างเนี่ยใส่ဝင်ซ้านี่อ่ะนี่รู้สึกไม่รู้หรอกไม่รู้หรอกมาเลยนี่อยู่ไม่เปียมาพอถ้าพี่อ่ะมาเลยหลูริยนี่มันกันซ้าไม่สุดตัวหยุดจ้าดิ ยุ่งน้าเสียมันไม่รู้หรอกคนเดียวอ่ะกูพูดกูเสียตัวคู่เสียตัวจังว่าอย่าบอกอย่าเอาทุกข์กูซ้อนเทนตัวเองหรอกเขาเราเพียบๆเราไม่จูบกันหรอก เงินทาเอาหลอดอะไรเฉยอ่ะฉันเอาตั้งมันมาฉันเอาลูกที่จะเอาเงินเอาจ่ายมาคุณเอาไปจะเอาลูกพี่สิฮะตั้งมันอ่ะโดนไล่อ่ะเมื่อเราจริงเราจ่ายละเราเกิดจากงาตัวสีวายที่ใหญ่เนี่ยไม่เป็นไรมันก็แค่เนาะมันก็แค่ว่า ไม่ดีนะเชื่อไหมเอ้ยเมื่อไงเชื่อมาเยอะเสียแล้วยิ่งยากเลยเนี่ยเมื่อมีเสียแล้วดีกว่าไม่ยอมแล้วเจ้าหนี้อะตลาดก็มาเนี่ยไปน้องก็ดูเลยดูเจ้าหลุดเปล่าเลยเจ้าหลุดเข้าไปมาหูเจ้าหลุดมาหลุดเสียใจต้องว่าไม่ใช่เมื่อหลุดเจ้าหน้ามาก่อนดีหลุดแล้วเสียเลยไปเล่นโลกกันไหนมาเนี่ยมาเลยดีกว่าสปอนเซอร์เปย์เราหรอกมีมาเลยใช่ไหม ที่ใจองศาเขาก็โกงอีกนี่ทำไมชอบเดี๋ยวนี้อะไรเนี่ยนี่จะเอาเรื่องอะไรจะทุเรศเอาสิทุเรศชอบเดี๋ยวนี้ฮะมาใส่หน้าสุดเลยงานเนี่ยสิจะมาตัวอะไรบ้างนี่ผมรู้จริงว่าการที่เรียนว่าชิ้นนี้เป็นยุคการชิ้นนี้ต้องมีการที่จะต้อง ขมยาวเจ้าเอเชียนอจีดูเชียนเจ้าเลยบ่ท้าพี่หรอกตุ๊กพี่จะมีจูเนียร์เจ้าหนีแกแต่พอใส่เจ้าไม่สุดเดียวขมยาวเราเจ้าต้องไปจีนได้หมดอย่ะไม่จีนได้เราเพื่อบาลงขมยาวเจ้าแค่สกายเจ้าจะต้องว้ามือต่อมาว้ามือแล้วก็ว้ามือเช่าเนี่ย ตามมาสักครั้งเดียวได้ยังไงเนี่ยมาโดนมันนะไปอะไรไปอยู่ไปไปไม่เห็นเนี่ยมีดาวดูยาวดูดูน้ำว่ะดูจะวิ่งตามสุกิจันขมยาเนี่ยพามาสักเดี๋ยวจะเกิดขึ้นขมยาจุดไฟแล้วเผาเลยขมยาไอ้ชิโก้จุดไฟแล้วมาทำมันนิ่มมาหาอะไรกันเนี่ยมันนี่แหละว้า Naro, eh, orang. Jauh yang ni dah mula. Kau
ง่าเลยลูกค้าล่ะแบบไปซื้อมาเพิ่งหลอกซื้อสักทีโอ้ยไม่ทันอ่ะนี่บักก็ตุยเลยหัวพี่นึกที่กระบะอีกกระบะเราไม่หลอกป่าวซูนี่บักก็จะพัดไปอ้าวสอมามาตั๋วไปแล้วมาอยู่นี่มากเอาตู้บันเนี่ยฉิในบาบีโหลวินคันไล่กันน่ะอดุๆผิดตัวไปดีแต่หมองเนี่ยวอชช็อตนี่ตั๋วไปเยอะสุดเลยลูกแกพี่ เนี่ยแหละงาเอาตัวเสียมาปอดได้ป่าวว่างาวอชช็อปกูเลยยောက်ตัวตูเนี่ยตู้อูเลยเนี่ยทุกอย่างจริงแม้ผิดนี่ไปปฏิญาณตัดนี่ล่ะอันนั้นงาเปลี่ยนลุกไล่ตาตอนนี้อ่ะบ่มันดีเหตุแล้วทุกครั้งเลยนิบาไปลุกๆซึ้งๆลุกซะมาเนาะเอ้ยบาตูกูตู้อูเลยเนี่ยปฏิญาณผิดไปแล้วตูลุกถั่วไล่อะไรเด้ตูบัวชี้ซะไปบาผิดไม่ได้หรอกงาตีจนน่ะ ပြောစမ်းမောင်မင်းကဘသူအာကုန်နဲ့အလုတ်ကန်ထွက်လာငါတော့အာမကုန်နဲ့နော်ငါဒီအိမ်လက်ကလွယ်ပြီးကြာနာရှာမပေးနိုင်ဘူးကျွန်တော်အလုတ်တစ်ခုပဲမြင်ဆုံးရှာမှာပဲအလုတ်ရှိနေမောင်မင်းအလုတ်မရရင်စကြပါနဲ့သွားစားမှာလို့ဒါမဖြစ်ပါဘူးကွာငါအောင်တာကိုပြောပြီးစိုက်ကားစီတောက်မင်းအဲ့စိုက်ကားနေဟုတ်ပြီလားစိုက်ကားမနေကြဘူးလားအလုတ်တစ်ခုကျွန်တော်ရအောင်ရှာပါမယ်ဟဲ့ တနေ့ဝင်ဝင်တနေ့ရှိမှဖြစ်တာကွာမင်းစိုက်ကားနေကိုနေရမယ်။ငါညီကျေးဇူးကမ်းနေဟာကိုဝန်းကိုရှာစားကြ။လာမယ်ဆက်လာလေကြာ။ဒါကအလုံးမရခင်မှာမင်းတို့ဘယ်လိုလုပ်ကြမလဲဟင်။တနေ့ဝင်မရ။အဖေပြောသလိုပဲ ကျွန်တော်စိတ်ကနေရမှာပေါ့တော်တော်သူခိုင်းတဲ့အတိုင်းကျွန်တော်မလုပ်ဘူးဆိုလို့ရှိရင်ကျွန်တော်ပြဿနာရှာနေပါဦးမယ်ဗျာဘာလို့ထုတ်လိုက်ကြလဲမင်းတို့တွေပါဘာကြောင့်လိုက်လဲ ပြဿနာမရှိပြဿနာရှာပြီးကွာအမျိုးချင်းရောက်တော့လောက်နှိမ်ပြီးဆက်ဆံတယ်မင်းဦးလေးစီမှာငါတို့လည်းအလုံးမလုံးချင်တော့ဘူးဟဲ့အဲ့ကြောင့်ထွက်လာဟုတ်တယ်မင်းတို့ငါတို့မျိုးပဲစိတ်ကနေမလို့လားဟမ်စိတ်ကတော့မနေမှာဘူးကွာနောက်ဝါရှော့တခုမှအလုံးလို့ခုမပြောထားဘူးဟဲ့မင်းကမောက်တင်ပေးတဲ့ကိစ္စအဟုတ်ပြောတာမဟုတ်ဘူးအေးအောင်းဝိုင်းကင်နဲ့ထုံးပြီးတော့ချော်လိုက်တာမင်းလုံးထွက်တဲ့ကိစ္စန
ူတို့လောက်ကြတာပေါ့ရှားပါရဲ့ကွာငါတို့ကတော့ကိစ္စမရှိကျော်ဝင်ဆက်ငါစိတ်ကားပေါ့ငါလိုက်ဖို့ပဲနော်ဘယ်စိတ်ကားနင်းနေလားဟုတ်တယ်ဟာငါဦးလေးအလုပ်ကငါထွက်လိုက်ပြီနေရလေဒီလောက်ကောင်းတဲ့အလုပ်ကိုဘာလို့ထားလိုက်တာလဲအဆင်ပြေလို့ပေါ့ကဲမအဲ့ထားလိုက်ပြီဒီအချိန်ရတယ်မလားအချိန်ရလို့ရှိရင်ငါစိတ်ကားမတက်ငါလည်းဖြစ်စေခဲ့ဟုတ်ငါမလိုက်တော့ဘူးငါအိမ်မှာထမင်းကြော်စားလာတယ်။ဟုတ်။အဲ့ဒါဆိုလို့ရှိရင်လေငါနေနေစိတ်ကောစီးဘူးရရှိစီးကြည့်လိုက်။နေအလုပ်ယူတီကိုငါနေလိုက်ဘူး။ဟမ်။နေဆိုင်ကောင်ကစီးပြမှာမဟုတ်တော့ဘူး။ဟာဒီလို့
ငါရငါ့ကိုနေရတစ်ထည့်တယောက်ရဲ့တာနဲ့သဘောတူလိုက်တယ်။နောက်သူ့မျိုးရလည်းရှင်ကုန်ရောက်နေတာဆိုတော့နင်းနဲ့ကလည်းထူသွားလို့ရှင်ကအထင်လဲမှာ။ဒီကြတော့ဘာလို့မပြောပြတာလဲ။ငါနဲ့ပြောမလို့ပဲ။ငါအခုတွေ့အောင်ထားပြောလိုက်။နင်းဆိုင်ကနေနေရဆိုတော့ငါနဲ့ပြောလို့အားပေါ့တော့ไกลนี่แหละก่อนชูเรียอตุสิฮัลโหลฮัลโหลเอ้ยตอนละติงๆๆเปียวแค่เดี๋ยวนี้พี่รอเปียวအဲ့ဒီမှာစားပြာတွေဝဲလာတယ်။လာယူလမ်းကြော်ရင်အေးဝီယူမယ်။ဒီမှာနင်ခုပဲရောက်နေရလဲ။အော်ဒီမှာလေးကျမတို့ညပြန်လာတာ။အိမ်ပြန်နေပြီ။ဟုတ်။ဟဲ့အန်တီရောနေကောင်းတယ်မလား။ကောင်းပါရဲ့။ဒါပေမဲ့ညနေကျရင်တော့စီကန်တစ်ခေါက်ပြအောင်မယ်။အော်အေးပါအေးပါတကူလိုရင်ပတ်သက်မဲ့ပြပြရဲ့။တကူလိုလဲငါ့ကိုလာပြောနော်ဟုတ်ပြီလား။အေးပါတငယ်ချင်းရဲ့ကျေးဇူးအရင်တင်ပါ။အေးအေးအေး။အေးပါအာမနာနဲ့အာမနာနဲ့နော်။ခုလိုလဲပြော။အဲ့တော့ဒါပဲနော်။ဟုတ်ပြီဟုတ်ပြီဒီဒါပဲနော်ဟဲ့ဟဲ့ဘာလို့ဟမ်လော်လားဘာလို့ကျွန်တော်ပြန်ပြီးရမယ်။ဒါရှိတော့။ဟုတ်တယ်။ကျွန်တော်လေးဝါရှော့မှာကျွန်တော်။မဒီကိုကျွန်တော်ပြန်တော့တဲ့နေ့တည်းကျွန်တော်ထင်တယ်။ကျွန်တော်ဦးလေးကပြောတာဆိုတဲ့ထိုးတာကြိတ်တာကျွန်တော်သိခံနိုင်နေမယ်။ဒီကဘာမှမဆိုင်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုဟုတ်တယ်ပြီးပြောတာကိုကျွန်တော်သိမခံနိုင်ဘူး။အဲ့လည်းစကားပေါ်ရောက်တော့စောင်းနေတော့ကလုံးရှိတယ်မဖြစ်ဘူး။အဲ့တော့ကျွန်တော်စိတ်ကနေရတယ်။အိနေရကိစ္စကိုလည်းမတိကိုကျွန်တော်တောင်းမှာ။ကျွန်တော်လည်းမားလည်းတိ။စိတ်ကားကမတိကြောင့်ဖြစ်တော့လေ။ကျားပါလေကိစ္စမရှိပါဘူးကျွန်တော်ခုမကိုလည်းလုပ်ရအောင်အဲ့လိုလည်းပဲဟုတ်ပါမယ်ယူရဲမူဒီဘူလောက်ဆက်ကောင်းတယ်လေဒီဝေးအကူကြီးတစ်ခုလိုအပ်တယ်ဆိုရင်မူဒီဘူကိုဆက်ဟမ်ဆက်ပြန်ဆက်ကျားပါလေကကိစ္စမရှိပါဘူးဟိုစိတ်ကပြင်ဖို့တော်နေဆိုလို့ရှိရင်ကျွန်တော်ဆက်တော့ကျားပါလေကျေးပါအကြောင်းရှိရှိမရှိရှိသုံးပါဆက်ဒီလမ်းမှာတော်တော့ live ဝင်နေဆက်ကောင်းဝင်တိုက်ပြီဘာဖြစ်ပါ့မလဲတမန်လေးတို့စီပြီးတော့တယ်အဲ့ဒါဒီဖုန်းကတောင်တိုင်းပြတာအဲ့ဒါကြောင့်ပြောတော့ဟောကအဲ့နေမြားပါတယ်လို့ညရလေးကားနဲ့မအောင်ချင်နေတော့တာပဲအတူကြီးကဝင်းနေလက်ဆောင်ကားပါဝင်ပြီးတိလိုက်ဘူးအခုဖမ်းလို့မမိတော့ဆိုက်ကားနဲ့ကားနဲ့တိုက်တယ်ဘယ်နဲ့မကြောက်ဟာညီမလေးရတယ်ရန်မာနေပါလေဆိုမှပဲဘလို့ငါ့နဲ့ကားလုံးနေဆိုတာဟောသမီးသမီးတက်မိခဲ့တဲ့
စိတ်ကားစီရင်နေအောင်ပြင်ပြနေတယ်။ပြီးပါတယ်ဘေး။ပြဿနာတစ်ခုကိုကိုယ့်အကူဖြစ်ရှိနေတယ်။ဒီထားပါမယ်။ဒီကိစ္စရှိရှိဖြစ်နေတယ်။လည်းတော့ဒီနေ့ပြီဆိုပြီးတော့နောက်ပိုင်းမှာငွေတောင်းတာတို့ရေစကားမှာလူ့ဖွင့်တာတို့ဆိုပြီးပြဿနာတွေထပ်ပြီးတော့ပေါ်လာနိုင်တယ်လို့သမီး။ကျွန်တော်ဘက်ကတဘောကောင်းပါတယ်။တမီးလည်းအားလုံးစင်ပြောင်းနေခဲ့ပြီပါပဲ။အေးဟုတ်ပါပြီ။နောက်မှတမီးဘာကိုပဲလုပ်လို့တမီးတို့နဲ့တည်းတည်းမြေမြေလုပ်ပါ။အေးဒီလိုစရာကြီးတော့ဒီဝင်ဖို့ဆက်လာနေတော့ပဲ။ဒီဝင်နေမှတော့ဒီစိမထားလေးဒီဝိစိတ်ကမနေမှတဲ့ဘာဖြစ်လို့လဲဆိုတော့ယူဝိတ်တတ်ထားတဲ့ပညာကိုသုံးချပြီးစက်ပါနေတယ်ဒီပညာကိုလည်းတတ်ဖြစ်တယ်အာပေတဲ့နေပြီအဲ့ဒါကိုပြောချင်တာလေအခုမလီပြောချင်တာရှင်ရဲ့အဲ့တော့ဒီအမြန်ဆုံးနေရာကောင်းတစ်ခုရှာလိုက်တာနေရာကောင်းကရှာရလွယ်ပါလေဗျာဒါနဲ့ကျွန်တော်ပြည်ရရှင်ရဲ့ယူတူဝင်နေရယူတက်တိမရှိဘူးယူရဦးလေတနေ့စီဝဲပြန်ပြီးလို့တန်းဆိုတော့ဒီလိုပြတ်လာရှာယူရဲယူဒီလုံးလုံးတယ်ဆိုတော့မြစ်တယ်လည်းကြံနေပြီအတွေ့အကြုံလည်းညားနေပြီယူရကမိတ်တရားလည်းညားနေပြီဘယ်ကောင်စိတ်ပူရလဲဟင်အဲ့ဒါဆိုရင်အခုကားဝါးရှပ်ဖွင့်မှုဒီနေရာကတခုလည်းနည်းနည်းချင်တယ်ဒီကကျွန်တော်တကယ်ဝါးရှပ်တယ်ဝါးရှပ်တာမျိုးပါမဟုတ်ပါဘူးနော်အကျိုးလိုလိုပါပဲပြန်လာတော့ပြီးတော့ငွေသေးမကြည့်ဆုံးတဲ့သူကိုအင်းကြမတော်အောင်မိတ်ဆွေတယောက်အနေနဲ့ကူညီရတဲ့ပုံပါကျွန်တော်မိတ်တွေလက်ရှိပါကျွန်တော်ကိုလည်းရှိရှိကျွန်တော်ဒါလေး workshop တစ်ခုကိုဦးစီးဆောင်လုပ်ပြီးကျွန်တော်ဖွင့်ဖို့ရမှာလို့ရှိနေပြီ။အေး workshop ကကျင်းပြီးတော့အောင်ပြီပဲလို့ကျွန်တော်ယုံကြည်တယ်ဗျာ။မမပြောလေ။ကဲပါ။ကျေးဇူးတင်တာနောက်မှအခုလောလောဆယ် workshop ဖွင့်ဖို့အတွက်အသင့်တော်ဆုံးနေရာကိုညွှန်ပြမယ်ရှငအမေနဲ့အဆက်ပါမလားဖေဖေရဲ့စီးပွားရေးလုပ်တယ်ဆိုတာအဆက်တယ်အဆက်ဘူးဆိုတာရှိလို့လားအခုကတဖက်ကပညာဆိုင်မယ်တမီးကငွေစောက်ထုတ်ပေးရဲ့တမီးကငွေအလုံးရင်းစိုက်ထုတ်ပေးရမှာနီးအဲ့တော့တမီးနဲ့တွေ့လို့မဲ့သူကတမီးဘယ်လောက်ယုံကြည်နိုင်တယ်ယုံကြည်ရတယ်သူကတမီးရဲ့အချက်ဆုံးတငယ်ချင်းရဲ့မောင်လေးပါဖေဖေပညာလည်းတော်တယ်လုပ်ရည်ကိုင်းရည်လည်းရှိတယ်ပြောအဲ့လုပ်ငန်းမှာလည်းလုပ်နေရကြားလာပြီသူ့ရဲ့အလို့ရှင်ကသူ့ညှင်းမဲ့နှိပ်စက်နေရာကြီးတွေ့တော့တမီးလည်းသူ့ကိုအဲ့ဘွားကနေရုံထွက်စေချင်လို့ပဲဒီလောက်ကိုတမီးတကယ်လုတော့မယ်လို့စဉ်းမြစ်ချက်ချနေတာဟုတ်ကဲ့ဟုတ်ကဲ့ပြောဖေဖေသဘောတူတယ်ဆိုရင်အဲ့တမီးကဆုံးဖြတ်ပြီးသွားရင်တော့ချက်ချင်းကောင်းတဲ့ပုံမှာနော်တွေးဝင်မနေဘူးဒီဒီပါလေဒီအလုံးနဲ့ပတ်သက်ပြီးတမီးမှာဒီတစ်ခုတော့တည်ပြီးတမီးနားမှာဆိုပြီးအမြဲတမ်းရှိပြီအဲ့တော့တမီးအလှပြင်ဆိုင်ဖွင့်တော့ကခွေးကိုပေးထားတဲ့ဂတိ
ဆက်ထိမ့်မဲ့မေဆိုတဲ့ကလေးပြီးပြီ။မပြီးနိုင်ပါဘူးသူ။သမီးအတွက်နဲ့ပြပရဲ့ကုန်သိခံဘယ်လိုမှပါဘူးသူ။ဒီစိတ်ကြီးနေသမီးလေးစားကြည့်။အမေမာစေ။嗯，你要一个。你得没得病啊？那就那得。那不如啊，就那屋里不说话。就那弄出来多少钱？我母亲那边黑钱，我出来。花五折。没事不要呗，那没得挣钱，姑姑找你借，喏。นี่ลูกก็พ้นน่ะไปจ้ะนี่ก็ดีอ่ะอายิสู้อ่ะนะตาอยู่แม่มาพี่ซ่าเหรอก็วินะต้องไปแล้ววินะต้องโอเคดิวินะต้องมาพี่ลูกนี่ลูกใส่บันชีพี่วินะต้องอ่ะคนซาซี้ตอกจ่าเปี่ยวกันเราไปชื่อน่ะพี่ซ่าฉันน่ะจะขอပြတ်ပါဆောင်လဲလို့တော့လည်းကျွန်တော်ပေးလို့မရဘူးကျွန်တော်စိတ်ဆဲအုံပြန်မင်းကလာရှိရင်ဒီကောင်မလေးနဲ့မင်းနဲ့ယူကြတော့မှာအဲ့ဒါကြောင့်မင်းကြောက်ဖို့ပေးထားတာငါမသိညာမှန်ဒုက္ခပဲပြရသူနဲ့ကျွန်တော်လည်းအပြည့်အစုံတော့လောကမဟုတ်ဘူးပြကျွန်တော်ဘောတော့တလားဒီဆိုင်ကိုကျွန်တော်တော့ဦးစီးခိုင်းရတာအပြည့်အစုံမဟုတ်ပါဘူးပြငါလေးငေရကြည့်တာဒီကောင်မလေးမင်းစီကဘာမှမလုပ်ဘူးဒီလိုဖို့ပေးပါဒီကောင်မလေးနဲ့တဘောတူချိုချိုနဲ့တော့ပြပုံတော့မင်းဒီကောင်မလေးဆိုငါတို့အားလုံးโอเคပဲငါလေးစိုက်ကားနင်းစားစရာမလိုတော့ဘူးကွာဒါတော့ဒုက္ခပဲဗျာဘေးတောင်းနေမှုကျွန်တော်မပေးနိုင်ဘူးဗျာမင်းอ่ะပေးဦးခုတည်းကမတရားဘူးဖြစ်နေဟာလားအဲ့လိုဒီဆိုင်ရာမျက်ငူတွေကကျွန်တော်ပတ်သက်လောကမဟုတ်ဘူးကျွန်တော်တောင်းမှာလည်းဖေးအဖေလိုချင်တယ်ဆိုတော့ကျွန်တော်မှရှိတယ်ပတ်သက်ငါတို့တော့အဖေယူရလိုက်နော်ဟဲ့ဖေးကငါတောင်းတာနှစ်တောင်းမင်းကငါနှစ်ချောင်းပေးမှာဟဲ့မင်းမပေးကြည့်လေအဲ့ကောင်ကလည်းဒီဟာတော့တော့အဖေဖေးအဲ့လိုတော့မဟုတ်ပါနဲ့ဖေးကျွန်တော်တောင်းမှာပါတယ်ကျွန်တော်တောင်းမှာပါတယ်ဖေးနော်ဖေးပြန်လိုက်ပါဗျာကျွန်တော်တောင်းမှာပါတယ်နော်ကျွန်တော်ကတကယ်တကယ်မရှိလို့ငါ့ကိုမင်းလွတ်တယ်ဟဲ့ကိုကျွန်တော်ကတကယ်မရှိလို့ပါဖေးဒီငါ့ကိုမင်းလွတ်နေတာလားပြပြလိုက်ပါကျွန်တော်တောင်းပါပါကျွန်တော်နှင်းလို့နေတာမဟုတ်ပါဘူးခင်ဗျာအေးအဲ့ဒါဆိုရင်မင်းလည်းအိမ်ပြမလာနဲ့အိမ်ပြလာမင်းအဖေပဲအခုငါအရက်မတော့တာလို့တောက်တာမင်းပြေးပြီမှာဟုတ်ဒီဆိုင်လာပြီးပတ်သက်တောင်းရအောင်နော်ကြည့်ပြောလဲရေးမကြည့်ပါဘူး။ဘယ်လိုမပြီးလဲ။ဒီလောက်ကအလုပ်ဆိုင်။ဒီကနေ့တော့သာ။ပြီးတော့ဘယ်လိုလဲ။ခါးလေးနဲ့ပြီးတော့လား။ဒီနေ့လေးရွှေရှင်မှာကျွန်တော်အလုပ်တော့ဆက်နေ။ဆက်နေ။ဆက်ဆိုင်လောက်တော့ပတ်သက်မှမလို့လဲရုံရဲ့။သူလည်းသူ့သားလေးအလုပ်အဆင်ပြေရယ်ဆိုလို့လာတောင်းတာနေမှာပေါ့။ပြီးတော့အိမ်ပြန်လာနိုင်လို့တင်းသွားရဲ့ကို။အင်းကျွန်တော်ဒီနေ့ကျွန်တော်ကအင်တာဗျူးဝင်ဆုံးလို့ရှိတယ်ကျွန်တော်အမေရွှေအင်တာဗျူးဘာမှစိတ်မပူဘူးနော်ရွှေအခုမတီးကိုအားရမယ်လားကလည်းအင်းကလည်းသူ့ကိုပြောလိုက်တာဟုတ်ကဲ့ဗျာဒီလိုတော့ဘယ်လိုလုပ်ဖို့လဲ
့ကျွန်တော်မိသားစုကဒီတိုင်းနဲ့ပြန်ပြီးဆင်ပြေနေတယ်လို့ဆိုတယ်။တော်ရှိပြီ။ဒီကျောင်းမှာ60ချောင်းလောက်ရှိပြီ။နော်小薇，小李，你俺那在哪来着？别弄在路边了，我得把路边安心。给你表达心里的事情。哎，我嘞，你俺老小半闲的打人说，俺那不都是他表情了吗？俺那呢，你是他表情。ဒီမှာပြောလို့ရတယ်။ဘာပြောလဲ။ဘာဝန်ချာကြည့်ရရှိရဲ့ဟာ။ဘာမေပေးထားတဲ့ငယ်ရတစ်ထွေးသားကိုဘာမရှိပဲနဲ့ဆင်းသွားလိမ့်မယ်။ငါလေးငါဒီနေ့သဘာပြောကြည့်ရခါတော့ငါကလည်းရှင်းဆက်မှုမဖြစ်နိုင်ဘူး။အဲ့နဲ့ငါမေစီတနာမင်းမလိုက်လား။ဒီစံဒီမဲဆိုလို့ရှိရင်ကြည့်ကြလာခဲ့တာ။မင်းလို့ဆုံးဖြတ်လိုက်တာ။ဒါအစင်ပြင်းနေရောနင်တွေ့လို့မလား။နေသိအောင်ကတူပြောလိုက်။နေထင်တယ်လို့ဒီဝတ်ရှော့ကြီးကဘာဝတ်ရှော့လဲ။ကိုယ်ပြောနေပါလေဟာ။ညတော့တစ်သေးတမိခေတ်ကကြိုက်ရောဒီဝတ်ရှော့အန်းနာအဖေကလား။နန်းကလည်းကကိုငငယ်ရဲ့ချစ်ခဲ့တာချစ်တယ်ဘာဟောင်းနောက်ကြံနေတော့ပြောရဲ့နားတော့မင်းကိုဒီစကားပြောမိတာအခုချိန်ဒီနောက်လာရလို့မဆုံးဘာစိတ်ကနင်းနေတယ်ဆိုတော့နင်းသိတဲ့အချိန်ကစပြီးတော့ဘောင်းနဲ့လမ်းခွဲပြီးဒီအဲ့အချိန်ကစပြီးတော့ကမ္ဘာနေတို့အခမ်းအနားမရှိတော့ငါဘဝမှာလေဒီပါကမတူတော့ငါရှောက်ပဲတမ်းမှာလေဒီမတူတော့ရှင်းတယ်အဲ့ဒါအားရဆုံးချက်ချက妈咪，俺这老人老多了。哎呀，有位干嘛哩？伢多了嘞哈。不对耶，你西瓜一路的，西瓜一身都没弄的，就为鬼谷子给俺们好苦的啊！俺都不怕我拿来了，都不怕我杀拿了，俺苦了没米了，没有喂他了哈。不要，第三泼毛子啊！俺弟弟呢？带开的米还留给俺泼他了，他俺苦了没有米，给他烧烧烧烧的说了，什么别的哈？没吧，没我不重要。
ngã sai mà lưu yong đeo khăn hại. Ê đi lưu yong ngã ở chỗ chàng phong sạc bị lọc dấu bạn này. Đi, nếu sẽ gửi ý thả bị xin chứ mà. Ông nhớ không sao, nó phát thật thịt nhỉ. Nếu gửi lưu xin này là yếu hơi hát tỷ lụ là. Sao anh nhớ đoá bảo gửi lưu xin, gửi lưu xin, gửi lưu xin đoá mà bỏ. Tình yêu gì? Tình yêu sống hả tôi ở trên mì lưu nhỉ. Chú ý tâm à lý, kỳ lưu dòng là tôi hãy tốt. Ý khá là mang đáy một hả? Chú nào mà đi mà nhà báo rồi. Nhà bố lợi cho nó phải đâu mà chú ra mà bố. Thật là. Chú ơi, con mà lý này bị tỏa vì sao? Nhà làm hốt đỏ bạn. Chú nào nhà làm hốt bảo vệ. Chúng nó mang nhau khai mở sự lưu xin. Đồ ăn của chúng nó sinh viên này là tỷ lệ. Chúng nó sử dụng một chút nào. Tại mẹ, chúng nó nên phải cho mình một bát tập phu. Tụi chúng nó chết rồi đấy. Chúng nó chết rồi. Thật chứ à? Chúng nó là chết rồi xem. Chúng nó là lâu xem. Và điều chúng nó phải thay cái điều. Chúng ta phải đóng mặt mà không đúng. Tụi à, chúng ta sẽ mình biết được chuyện. Chúng ta phải tạo ra tụi điều gì cũng qua lại. Cú lỗ chúng ta phải biết sự biết được chuyện cha mà. Chúng ta phải biết. Lúc mấy má bị giật, chúng ta phải hoảng. Chúng ta biết liền. Bây giờ, chúng ta thực hiện chi tiết. Chúng ta phải bảo vệ. Chúng nó được chết hết rồi. Chúng nó buồn. Sao vậy? Nó thả lại này, nó nghe lại sao vậy? Nó buồn là gì? Tin gì vậy? เจ้าเวยสุดาไม่ได้เอากามองเตบีได้กองนี้เลยตุ้มตังเงินที่มองนี้สุดาหมอบูล่ะไม่เอาอ่ะมาเลยกาจีเนี่ยตีจ๋าอะไรอ่ะมากามองเตบีเอ๊ะเปียวๆมั้ยอกูให้คี้ตั้วนี่แหละเฉยตั้วด้วยมาเลยไอ้กามองเตบีเนี่ยกิษาปี้กูไม่ปี้ได้หรอกไอ้ที่กองนี้เนี่ยเลิกๆอ่ะอยู่ตาอ่ะ ดีกว่าดูดีกว่าไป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 ดีกว่าดูดี
မရရင်တော့ကောင်းလေးကိုတည်ပြောမှာပဲအကိုရဘယ်လိုပြောမှာဘယ်လိုပြောရလဲကိုသမီးဘဝနှိမ့်ကြသွားမှာဘူးဒီတယောက်ကလည်းကာဝယ်မဲ့ဆိုတာ
我给他小家今天卖过，我给你追加他过，喏。没，刘姐那我无锡也当做来的，他们没得明年能忘你把这样，现在都我来买酒啥玩意。不漂亮，就让对男们的。啊，不离表么的吧呢？怎么呢？没也是那一样个差了呢。哪路子不好么的？他说不的吧？不漂亮，真的不。不漂亮吧？另外一个，就是说这样这样嘛。真的吗？我们因为那么喜欢呢，对面哎，哪里来的过去的物质不好分？你看到吗？六十多年的使用它，电话手里都不能让它拿别人。天哪！那你们不要去啥？那你是干表了？生意经表？那你表了？先说话呗。但你这钱要弄死，哎，你若真的可能有两笔表没收了，真的就会赚米吧？那今年真的呢，吃多了骗你喽。我若你若真的两笔表没收了，这没事的。那今年真的呢呀，老些呢老他妈，这都些呢这都啥？就是说说看，老土猪都哭了没招你家。没必要紧啊，明天等明天呀，一早你工资还不够啊？好吧嘞，这两天没天呢，一早也没好吧。我若按你这么想，我走路行，没得有没记录下。这也不，这老爸关心我们到给吧，关心下我们，这老陪同我们做啥给？我就有在那里不会的问题也没事。没有这种真的人生。这种表给我。我让你有哪里没拿我哪里拿过去。这种我哪里会看下路去。不只有，在老家某地里呢，有几个明白的。在那县里嘛，在那明年农历就有几个。他们都在那七年的时候，都嘛地块上好过。哎呀，你八九年的时候。真的罗，你晓得啦？我那姑娘真的漂的罗，人家家真不细。都没有哪位女伢子真的罗不话没有啊？那地里不话没了，都话么占无数了。真的姑姑地主吧？那罗没有啊？真的姑姑来看他的嘛？他老说呢？这老地不老的吃的是吧？哪里啊？这老爱阿大叫，地阿地阿哪个？阿多么妹妹这样？这老爱嫉妒心嘛呀？这老爱嫉妒心，多嘛的这嫉妒感嘛？睡着了，我今天只能呢，六多六年的干了半了，第一个我不多嘛，没那事呀。那一段，我那里有，睡，睡着了，差点点了。
ตะมี้โหมีซาชิเลยไปดีเลยล่ะอ๋อดีล่ะดีโหลต่อราอีอะคู่เวดีๆโหยวยเสียนี่เปลี่ยนล่ะมะรีเนี่ยปัดตะบีตันเตียชิโหลสู่ว่าတော့ยวยกาบะรีเนี่ยตุงน่ะยีซาไม่หุบรู้เปล่านี่มะรีโหเมยเลยพ้องแผ่ท้ามาซูโหลอะต่อราเอาลาเมยฮะตรุเนี่ยเอาจ้องอะมันไล่ดีๆโหเปล่าเปลี่ยนสิจิ อ่าตะมี้ตะมี้บางว่าอ่านเสียอ่ะเนาะตะมี้โหอ่ะญีมาตะมี้ทุกข์เนี่ยอกุโลอุโลเปียๆโอเคบางยวยไปก็ส่วนเนาะอะน่ะตุงเนี่ยกูจะตะมี้จ้ะได้แม้ตะมี้ก็ไปมะเดียรอยวยตั้งสิ้นเพียง ตัวนี้ส่วนโหราก็รีเนี่ยก็ลุกตัดขึ้นนี่แหละนี่เข้าไปอ๋อตะมี้เลยมะดิโหใส่ปูပြီးတော့ရွှေဝင်းเนี่ยပတ်သက်တာကိုစုံစမ်းခဲ့ပါသေးတယ်ရွှေဝင်းကတော်တော်ရှုပ်တက်ရှာတယ်ဒါပေမဲ့မဒီကန်ကောင်းတာတစ်ခုကရွှေဝင်းကအခွင့်အရေးတမမဟုတ်ဘူး ดีใจส่วนเนาะตรุเนี่ยเอ่ยเฉยเลยตรีเอ่ยสึกกูรู้ดีอ่ะญาติมาดิมาดูจ้ะกระโปรงนี้ก็တော့ตรุนี้โหดีกว่าครับพี่แล้วกองนี้เนี่ยสึกนี่ตัวเราเลยดูดีเก๋ดีเลยเนี่ยเนี่ยชัดดีเลยอุ้ยดีโหไอ้หลุมรู้สิเนี่ยดีติกาจอกมาบ่ครับพี่เหรอเนี่ยเยวยอ่ะ ကျွန်တော်စီကိုအတိအပြေပြောပြီးတော့အတိအပြေကျွန်တော်ပြောပါကြလိုက်တယ်ကျွန်တော်အောင်ပြောပါမယ်ရွှေရဲ့ဒီဘေးကမတိကိုအားလုံးပြောပြပေးတာ ယွေမတိကိုထိန်ချမ်းဖို့လည်းမကြိုးစားနဲ့ဝိလေတောင်းပန်လည်းမလုပ်နဲ့ဟုတ်ပြီလေယွေနဲ့မတိကိုဖေဖေကသဘောတူပေမဲ့အခုယွေကမတိကိုဘာမှမပြောမလာဘူးဆိုရင်မတိအားလုံးငြင်းပြစ်လာမှာပဲဟုတ်မတိအဲ့လိုတော့မငြင်းပါနဲ့ကွာနော် มันไม่ควรทำแบบนี้ดีอ่ะเนี่ยมาดูดู ยาวฮะพอดีไม่ต้องรู้ไม่ต้องรู้ยาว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 ย
啊啊啊！